Hello everyone. Sasa English language school ကနေကြိုဆိုပါတယ်။ English ကိုအခြေခံမှစပြီးတော့လေ့လာနေတယ်။ Now self study လုပ်ရှင်တဲ့သူတွေအတွက်ကြီးရပြီးတော့ကျွန်တော်ကဒီ video လေးကိုမျှဝေပေးခြင်းဖြစ်ပါတယ်။အဲ့တော့ဒီနေ့ကျွန်တော်မျှဝေပေးမယ့်အကြောင်းအရာလေးကတော့ past continuous tense နဲ့ပတ်သက်ပြီးတော့ဖြစ်ပါတယ်။အဲ့တော့ကျွန်တော်နဲ့အတူတူကြည့်လိုက်ကြအောင်။ Okay. Okay ပထမဦးဆုံး past continuous ကဘယ်လိုမျိုးလဲ။ The past continuous tense က is used to describe ဆိုတော့ဖော်ပြတယ်။ A continuous action ဆက်လက်ဖြစ်တည်နေတယ်ဆက်လက်လှုပ်ဆောင်နေတဲ့အရာ action တစ်ခုပေါ့လှုပ်ဆောင်မှုတစ်ခုကိုဖော်ပြတယ် that တဲ့အဲ့ဒါ got in the past ဆိုတော့နားလည်အောင်ပြောရမယ်ဆိုရင်အတိတ်မှာအတိတ်ရဲ့အချိန်တစ်ခုခုမှာလုပ်နေခဲ့တာကိုပြောတာနော် example လေးတွေကြည့်ကြည့်အောင် The sun was shining every day that summer ဒီနွေရာသီမှာတဲ့နေရာနေ့တိုင်းတာနေခဲ့ကျွန်တော် SI spoke တယ်ကျွန်တော်စကားပြောခဲ့တော့နော် The children were laughing at my cleverness ကလေးတွေကရီမောပျော်ရွှင်စွာနဲ့ဒီလိုဖြစ်နေကြတယ်ဗောရီမောပျော်ရွှင်နေခဲ့ကြတယ်ဒီအောက်မှာကြည့်အောင်နော် 8 o'clock now နဲ့အခု6နာရီထိုးပြီ Susan is at home Susan ကအိမ်မှာ She is watching television သူမက TV ကြည့်နေတယ်ဒါအခုလုပ်နေတာအခု6နာရီထိုးပြီ Susan ကအိမ်မှာသူမ TV ကြည့်နေတယ်ကျွန်တော် at 5 o'clock 9နာရီတော့တဲ့ she wasn't at home သူမအိမ်မှာမရှိနေခဲ့ she was at the tennis club မှာရှိနေခဲ့တယ် she was playing tennis သူမ tennis ကစားနေခဲ့တယ် she wasn't watching television TV ကြည့်မနေခဲ့ဘူးဟုတ်ပြီနော်9နာရီတော့သူမအိမ်မှာမရှိခဲ့ဘူးသူမ tennis club မှာရှိနေခဲ့တယ်သူမတန်းနှစ်ကစားနေခဲ့တယ် TV ကြည့်မနေခဲ့ဘူး positive ဟုတ်ကြောင်းပါဆိုရင်တော့ I he she it က was နဲ့တွဲမယ် we you they က were နဲ့တွဲမယ်နောက်က ing လိုက်မယ် negative အငင်းဆိုရင်တော့ not လေးထည့်မယ် I he she it ဆိုရင် wasn't ဒါမှမဟုတ် was not we you they ဆိုရင် weren't ဒါမှမဟုတ် were not မေခွန်းလှုပ်ချင်တယ်ဆိုရင်တော့ရှင်းနောက်ပြောင်းရင်မေခွန်းဖြစ်တယ် I he she it ဆိုရင် was နဲ့မယ်နော် was I doing နော် was he doing was she doing was it doing where နဲ့ကြတော့ we you they ကို were နဲ့မိမယ်အဲ့တော့ were we doing were you doing were they doing ဒီလိုဖြစ်မယ်ဒီအောက်မှာကြည့်အောင် what were you doing at 9:30 yesterday မနေ့က10နာရီခွဲတော့မင်းဘာလုပ်နေခဲ့လဲ were you working အလုပ်လုပ်နေခဲ့ရလားဟိုမှာတကယ်ချင်းကိုဖုန်းဆက်တော့မကင်တော့ဘူးနော်ဒီနေ့ရောက်တော့မေးတာဟာငါနင့်ကိုလည်းမနေ့က10နာရီခွဲတော့ငါဖုန်းခေါ်ခဲ့တယ်ဒီဖုန်းလည်းမကင်ခဲ့ဘူးဒီဘာလုပ်နေခဲ့ရလဲလိုမျိုးပေါ့ what were you doing at 10:30 yesterday now what did he say သူဘာပြောခဲ့လဲ I don't know ငါလည်းမသိဘူး I wasn't listening ငါနားမထောင်နေခဲ့ now it was raining မိုးရွာနေခဲ့တယ် so ဒါကြောင့်လည်း we didn't go ကျွန်တော်တို့အပြင်မထွက်ခဲ့ဘူးအဲ့မှာဆိုရင်အတိတ်နှစ်ခုရှိတယ်နော် past continuous ရယ် simple past ရယ်အဲ့တော့အတိတ်နှစ်ခုစုံလာတဲ့အခါမှာပထမဦးဆုံးဖြစ်တဲ့ဟာကို past continuous နဲ့ရေးရတယ် was will plus verb ing နဲ့ရေးပြီးတော့နောက်ဒီကြောင်းက past ကိုကြတော့ verb 2နဲ့ရေးပေးရတယ်မိုးရွာနေခဲ့တယ်ဟုတ်ပြီနော်ဒေချာကြည့်မယ်နော်မိုးရွာနေခဲ့တယ်ဒါကြောင့်ကျွန်တော်တို့အပြင်မထွက်ခဲ့ဘူးမိုးရွာနေခဲ့တဲ့အတွက်ကြောင့်မိုးကသူ့ဟာသူအစိုးရကြီးရွာနေခဲ့တာပြီးတော့မှမိုးရွာနေခဲ့တယ်အဲ့တော့ကြောင့်အပြင်မထွက်ခဲ့တာအကယ်၍မိုးတာမရွာနေခဲ့ဘူး it wasn't raining ဆိုရင် we went out ဖြစ်သွားမယ်ကျွန်တော်တို့အပြင်ထွက်ခဲ့တယ်မိုးမရွာနေခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့အပြင်ထွက်ခဲ့တယ်ဟုတ်ပြီနော်မိုးကသူ့ဟာသူအစိုးရကြီးရွာနေကိုထွက်ခံနီးမှာကိုအိမ်ပြင်အပြင်ကိုထွက်ခံနီးမှာရွာတာမျိုးမဟုတ်ဘူးဒါလေးကိုမှတ်ပေးရမယ်နော် now in 1994 1994တုန်းကတဲ့ we were living in Japan ငါတို့ဂျပန်မှာနေခဲ့တာ today ဒီနေ့ she is wearing skirt သူမ skirt လေးဝတ်ထားတယ်ဗော yesterday မနေ့ကတော့တဲ့ but ဒါမဲ့ yesterday မနေ့က she was wearing pants ကိုဝတ်ထားခဲ့တယ်အဲ့နောက် I woke up early yesterday မနေ့ကတဲ့ကျွန်တော်စောစောနိုးခဲ့တယ် it was a beautiful morning တိတ်ကိုလှပတဲ့နေ့လေးတစ်နေ့ပေါ့တဲ့နေ့လေးတစ်နေ့ဖြစ်ခဲ့တယ်ဗောThe sun was shining နေရတာနေခဲ့တယ် and ပြီးတော့ the birds were singing
တော့ငှက်ကလေးတွေကလေတချင်းစုနေခဲ့တယ်ကိုအိယာထမှာနေရထပြီးတော့တာတာမဟုတ်ဘူးငှက်တွေကလည်းကိုအိယာနိုးမှာနော်အိယာနိုးခံနေမှာတချင်းထားဆိုလိုက်အောင်မယ်နော်အဲ့လိုပြောတာမဟုတ်ဘူးအဲဒါကြောင့်နေရတာနေခဲ့တယ်ပြီးတော့ငှက်ကလေးတွေကလည်းတချင်းစုနေခဲ့တယ်exercise လေးကျွန်တော်လုပ်ကြည့်အောင် complete ရပြည့်စုံရေးပေးမယ် the question is မေးခွန်းတွေကိုပြည့်စုံရေးပေးမယ်တဲ့ use သုံးပြီးတော့ was where ing ကိုသုံးပြီးတော့ရေးပေးရမယ် use သုံးပေးရမယ် what တို့ where တို့ if necessary လိုအပ်တယ်ဆိုရင်ထည့်ပေးရမယ် the right question နဲ့သုံးပေးရမယ်ဒါပထမ number 1လေးကိုကြည့်အောင် you live ရဘာလဲလို့မသိဘူးเนาะ in 1990ရအဲ့တော့ in Brazil ဆိုတော့ where နော် where were you living in 1990 1994တော့မင်းပမာနေနေခဲ့တာလေ in Brazil မှာအဲ့ဒါ you ရ do ရ at 2 o'clock လေ I was asleep ဒါဆိုရင် what were you doing at 2 o'clock 2နာရီတုန်းကမင်းဘာလုပ်နေခဲ့တယ် what were you doing at 2 o'clock အဲ့တော့ I was asleep ကျွန်တော်အိပ်ပျော်နေခဲ့တယ်ကျွန်တော်အိပ်နေခဲ့တယ်ပေါ့နောက် it's a rain ရနော် when you gotအဲ့တော့မင်းအိယာထားခဲ့တော့တဲ့မိုးရွာနေခဲ့တာလို့မေးမယ်အဲ့တော့မိုးက it အဲ့တော့ was it raining was it raining when you called it မင်းအိယာထားခဲ့တော့မိုးရွာနေခဲ့တာ no မရွာ it was sunny နေတာနေရဲ့နောက် and drive there so fast ဒါဘာလို့မြန်မြန်မောင်းခဲ့တာလေလို့ပြင်ပါဗောအဲ့တော့ why နဲ့မေး why and ကတယောက်သေးဆိုတော့ was နဲ့တွေ့ why was and driving so fast because he was late သူမနောက်ကျနေခဲ့တယ်နောက် David were အဲ့တော့ဘာလဲတော့မသိဘူးပေါ့နော် assume yesterday ဆိုတော့ David ကတယောက်သေးဒါဆိုရင် was နဲ့မေး was David wearing a suit yesterday မနေ့ကလေ David က suit ဝတ်ထားခဲ့တာ no လေ jeans တဲ့ jeans ပေါင်းပြီးဝတ်ထားတယ် number 2လေးကိုကြည့်အောင် look at the picture လေပုံလေးကိုကြည့်တယ်what was he doing သူဘာလုပ်နေခဲ့လဲ right ရေးပေးပါတဲ့ positive or negative sentence ဟုတ်တယ်မဟုတ်ဘူးရေးပေးရမယ် number 1လေးကိုကြည့်အောင် wear jacket ဒါဆိုရင်ပုံလေးကိုကြည့်ဝတ်ထားလားမဝတ်ထားဘူးအဲ့တော့ he ယောက်ျားဆိုတော့ he နဲ့သုံးပေးเนาะ he wasn't wearing a jacket number 2 carry a bag အိတ်လွှဲထားလားလွှဲထားတယ်အဲ့တော့ he was carrying a bag can I go to the dentist ဆရာဝန်စီသွားနေတာမသွားဘူးเนาะချင်းအောင်သွားနေတာအဲ့တော့ he wasn't going to the dentist then number 4 eat an ice cream cone ရေခဲမုတ် cone ဆိုတာကြော့အဲ့တော့ကြော့နဲ့ရေခဲမုတ်เนาะစားနေလားတဲ့စားလားစားနေတယ်เนาะကင်ထားတယ်အဲ့တော့ he was eating an ice cream cone carry an umbrella ထီးကင်ထားတာကင်ထားဘူးเนาะအဲ့တော့ he wasn't carrying an umbrella ထီးမကင်ထားဘူး okay ဒီနေ့ကျွန်တော်မျှဝေပေးပါတာတော့ past continuous tense နဲ့ပတ်သက်ပြီးတော့ဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့နားလည်မယ်လို့ကျွန်တော်ယုံကြည်ပါတယ်နောက်ထပ်ဗီဒီယိုလေးအများကြီးထပ်လာအောင်ပါပါအဲ့တော့ကျွန်တော်ရဲ့ YouTube channel လေးကိုလေ subscribe လေးလုပ်ပေးထားပါဦးဟောပြီးတော့ဗီဒီယိုလေးတင်တိုင်းတီးဖို့အတွက်ခေါင်းလောင်းလေးကိုလေနှိပ်ထားပေးဖို့မမေ့နဲ့နော်အဲ့တော့ see you next video okay bye bye